မင်္ဂလာပါခင်ဗျာ Health for All Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဒေါက်တာကျော်ကိုလင်းပါဒီနေ့မှာကျွန်တော်ဝင်ပြပေးမယ့်အကြောင်းအရာလေးကိုမပြောပြခင်မှာအရင်ဆုံးကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်တာမျိုးအတွက်တောင်းဆိုချင်ပါတယ်ခင်ဗျာဒီနေ့မှာကျွန်တော်ဝင်ပြပေးမယ့်အကြောင်းအရာကတော့ကိုဝင်ယူကနေစုံရဲတွေအတွက်ကိုဝင်အမြန်ရစေမဲ့တဘာဝနေရန်လေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာကိုဝင်ရဖို့အတွက်ဆိုရင်တော့ပထမဆုံးနဲ့အရေးကြီးဆုံးချက်ကတော့မှန်ကန်တဲ့အချိန်မှာချစ်တင်တော့ပေးဖို့လိုအပ်ပါတယ်ခင်ဗျာဒါပေမဲ့ကိုဝင်ရခြင်းစောနဲ့နေတိုင်းဆက်ဆံရမယ်လို့ဆိုလိုတာတော့မဟုတ်ပါဘူးခင်ဗျာဘယ်ချိန်ဆိုလိမ့်ဆက်ဆံနေလဲဆိုပေမဲ့ကိုယ့်ရဲ့ယာတီဆောင်ကိုတော့သိရှိထားဖို့အတွက်လိုအပ်ပါတယ်ခင်ဗျာကိုဝင်ရဖို့ဆိုတာကတော့ဒီအမျိုးသမီးရဲ့မမျိုးချွေချိန်မှာအမျိုးသားရဲ့ကျမ်းမာတဲ့တုပ်ပိုးလေးနဲ့တွေ့ဆုံနိုင်မှသာလေတရေအောင်ချင်းဖြစ်ပြီးတော့ကိုဝင်ရရှိခြင်းဖြစ်မှာဖြစ်ပါတယ်ခင်ဗျာအဲဒီတော့ကြောင့်မလို့မမျိုးချွေချိန်ကိုသိရှိထားဖို့လိုပါတယ်ခင်ဗျာအမျိုးသားရဲ့တုပ်ပိုးအားဆိုရင်အမျိုးသမီးရဲ့ခန္ဓာကိုယ်ထဲမှာ9ရက်လောက်ထိနေနိုင်ပါတယ်ခင်ဗျာအဲဒီတော့ကြောင့်မလို့မမျိုးမချွေခင်3ရက်လောက်ကနေစပြီးတော့အမျိုးသမီးနဲ့တူချစ်တင်တော့ပြီးဖို့လိုပါတယ်ခင်ဗျာโอเคဒီလိုဆိုရင်တော့မမျိုးဦးကြွေခြင်းဆိုတာဘယ်အချိန်လဲဆိုတာဆက်လက်ပြီးတော့ပြောပြပေးသွားပါမယ်လွယ်ကူဆုံးနည်းလမ်းနဲ့တွေ့မယ်ဆိုရင်တော့28ရက်တစ်ချိန်ဓမ္မတာပေါ်တဲ့အမျိုးသမီးတရားအောင်ဆိုရင်သူမရဲ့ယာတိမပေါ်ခင်14ရက်အလိုမှာတာဦးကြွေပါတယ်ခင်ဗျာဥပမာအနေနဲ့ပြောရမယ်ဆိုရင်တော့24ရက်နေ့မှာဓမ္မတာပေါ်တဲ့အမျိုးသမီးတရားအောင်ဆိုရင်သူမရဲ့တာဦးကြွေရက်ကတော့10ရက်နေ့ပဲဖြစ်ပါတယ်ခင်ဗျာ28ရက်တစ်ချိန်ဓမ္မတာပုံမှန်မဖြစ်တဲ့အမျိုးသမီးတွေလည်းရှိတတ်ပါတယ်ခင်ဗျာဒီလိုမျိုးသမီးတွေလည်းဆိုရင်တော့တာဝကျွေခြင်းကိုဘယ်လိုမှန်းဆရမလဲဆိုရင်တော့တာဝကျွေခြင်းဖြစ်ပေါ်တတ်တဲ့လက္ခဏာတွေကိုစောင့်ကြည့်ဖို့လိုပါမယ်ခင်ဗျာဒီလက္ခဏာတွေကတော့မျိုးသမီးတွေရဲ့ခန္ဓာကိုယ်ပူချိန်အနည်းငယ်တက်လာတဲ့ခြင်းမျိုးသမီးတွေရဲ့မိန်းကိုယ်ကနေထွက်တဲ့အရေးကြီးတွေဟာဆိုရင်ပိုပြီးတော့ချဲပစ်လာတဲ့ခြင်းရင်နာတင်းလာခြင်းယာတိတွေအနည်းငယ်ဆင်းသက်ခြင်းရင်ပြည့်ရင်ကပြတ်တက်ခြင်းနဲ့စီးစက်မှာတင်းနေတဲ့လက္ခဏာပြတ်တက်ခြင်းတို့ပဲဖြစ်ပါတယ်ခင်ဗျာအဲဒီလမ်းလေးကိုမဆောင်ကြည့်တဲ့မဆက်သက်ဘူးဆိုရင်တော့တာအုပ်ကြွေချိန်မှာခန္ဓာကိုယ်ရင်းမှာမြင့်တက်တဲ့ luteinizing hormone လို့ခေါ်တဲ့ဟော်မုန်းလေးတစ်မျိုးကိုဆေးစစ်တဲ့အတန်လေးနဲ့အသုံးပြုပြီးတော့စစ်ဆေးကြည့်ဖို့လိုပါတယ်ခင်ဗျာအဲဒီလိုစစ်ဆေးခြင်းအဖြစ်တာအုပ်ကြွေခြင်းကိုသိရှိနိုင်ပါတယ်ခင်ဗျာဟုတ်ပြီကိုဝင်ရဖို့အတွက်တာအုပ်ကြွေခြင်းကိုလည်းသိပြီမှန်ကန်တဲ့ခြေတင်းနှောင်းမဲ့ခြင်းကိုလည်းသိပြီဆိုတော့ဘယ်လို data position မျိုးနဲ့ခြေတင်းနှောင်းအောင်လဲဆိုတာကိုတော့သိချင်ကြမှာပဲဖြစ်ပါတယ်ဘယ်လိုပုံစံမျိုးနဲ့ခြေတင်းနှောင်းအောင်လဲဆိုတာကတော့အတိအကျမရှိပါဘူးခင်ဗျာကိုကြိုက်တဲ့ပုံစံနဲ့အတူနေလို့ရပါတယ်ဒါပေမဲ့အရေးကြီးတာတစ်ခုကတော့အတူနေပြီးချင်းမှာ15မိနစ်ခန့်တော့လဲလျောင်းပြီးဖို့လိုပါတယ်ခင်ဗျာဒါမှသာလေအမျိုးသားရဲ့ကျန်းမာတဲ့တုပ်ပိုးဟာအမျိုးသမီးရဲ့မမျိုးဦးစီကိုရောက်ဖို့အတွက်ယာခိုင်နှုန်းများတယ်လို့ဆိုထားပါတယ်ခင်ဗျာဓာတ်ပါချက်တွေကိုသိရှိပြီးပြီဆိုတော့နောက်ထပ်အရေးကြီးတဲ့ချက်လည်းရှိပါသေးတယ်ခင်ဗျာအဲ့ဒါကတော့ကိုဝင်ရရှိဖို့စူးစမ်းနေကြတဲ့ဇုံတွေတိုင်းဟာကျန်းမာတဲ့နေထိုင်စားသောက်မှုပုံစံမှာရှိနေဖို့လိုအပ်ပါတယ်ခင်ဗျာဒါမှသာလေကျန်းမာတန်ဆွမ်းတဲ့အမျိုးသားရဲ့တုပ်ပိုးနဲ့မျိုးသမီးရဲ့မမျိုးဦးတွေဖြစ်လာမှာပဲဖြစ်ပါတယ်ခင်ဗျာကျန်းမာတဲ့နေထိုင်စားသောက်မှုပုံစံကတော့အေးဝဝအိပ်ဖို့လိုပါမယ်ခန္ဓာကိုယ်လေးချိန်ကိုရှိတဲ့ပမာဏအတိုင်းထိန်းသိမ်းထားဖို့လိုပါတယ်။နောက်မပြေးနိုင်တဲ့လေ့ကျင့်ခန်းလေးတွေဖြစ်တဲ့လမ်းလျှောက်ခြင်း၊စပိန်စီးခြင်း၊ရေကူးခြင်းစားတဲ့လေ့ကျင့်ခန်းလေးတွေကိုပုံမှန်လုပ်ပေးနေပါတယ်ခင်ဗျာ။စိတ်ပီစီမှုတွေကိုရှော့ချဖို့လိုပါမယ်။အရက်စစ်လက်ကော်ဖီတောက်ခြင်းကိုရှော့ချဖို့လိုပါမယ်။ဖြစ်နိုင်ရင်တော့လုံးဝမတောက်နိုင်ရင်တော့အကောင်းဆုံးပါပဲခင်ဗျာ။စီးကြိုသွေးတိုပန်းနိုင်ချက်အတက်ယောဂရှိတဲ့လူတွေအားဆိုရင်တော့အထက်ပါယောဂတွေအတွက်ဆရာဝန်ညွှန်ကြားထားတဲ့ဆေးညွှန်းတွေအတိုင်းတေချာဆေးကိုပုံမှန်တောက်ပြီးဖို့လိုပါတယ်ခင်ဗျာအသေးစားစားတောက်တွေကိုရှောင်ကျဉ်ဖို့လိုပါတယ်အချို့အငန်းရှော့စားဖို့လိုပါတယ်ပရိုတင်းနဲ့ကျော်ရတဲ့အသားပဲပီဇက်အမြင့်နဲ့ကျော်ရတဲ့အသီးရွက်တွေဂျုံတွေစတာတွေကိုများများစားပြီးဖို့လိုပါတယ်ခင်ဗျာဒီနေ့ကျွန်တော်ဝင်ပြပေးနေတာကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ရဲ့ဒီနေ့ဗီဒီယိုလေးကိုကြည့်ပြီးတော့ကိုဝင်ရရှိဖို့စူးစမ်းနေတဲ့ဇုံရဲတွေတိုင်းလည်းစန္ဒတွေပြည့်မြောက်ပြီးတော့တတမီမီလေးတွေအမြန်ဆုံးရရှိနိုင်ပါစေလို့စန္ဒပြုဆုတောင်းပေးလိုက်ပါတယ်ခင်ဗျာ
ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့ကြောင့်ကျေးဇူးများတင်ပါတယ်ခင်ဗျာနောက်ဗီဒီယိုတွေမှာလည်းဂျမိုင်းနဲ့ပတ်သက်တဲ့ဘုသူသားတွေစိတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့ဝေမျှပေးတော့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်တော့ subscribe လုပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်ခင်ဗျာ